Shalom မင်္ဂလာပါခင်ဗျာဖယားရှင်ကောင်းချီးပေးပါစေအာမင်ရောက်ပြီဘုရားပတော်ကိုတွေ့ရအောင် if over us အခန်းကြီးနှစ်အခန်းငယ်ရှိယုံကြည်သောအဖြစ်ဒီလိုကြောင့်ကဲတင်ချင်းတို့ရောက်ရ၏ကိုအလူအလျော့ရောက်ဒီမှာဟောဖယားတခင်သနာတော်မူရာဖြစ်တည်းဒီနေ့တော့ဘယ်တော့ကောင်းရှင်ကတော့အကြီးရတော့ဖြစ်တယ်တမန်ကျန်တဲ့တွေကြီးရတော့အကြောင်းများစွာပါရှိချင်းမှာအဖြစ်ကြောင့်လဲတစ်စိတ်တရီတအဖြစ်တယ်အကြီးရတော့ဒီလူတို့နဲ့မထိုက်တန်တော့လေဖယားသခင်ကြီးကျေးဇူးပြုခြင်းဖြစ်တယ်လူတို့ဒီဖယားသခင်အားကျင့်ဖန်များစွာပုံကန်ကြပြီးအပြစ်ကျိုးတော်ကြတယ်တို့ဖယားသခင်ရဲ့ကျေးဇူးတော်အဖြစ်နောင်တရတော့တို့ဟာခွင့်လို့ရအတဲ့ရှိနေတယ်ဘုရားရှိလိုက်ကိုကျေးဇူးတင်တယ်အာမင်